मिंगला बा धमा मे सू पाउ नुकमया दिग्नि चुनो ठाउ शू या मे इवे गिली चैन सागारो पी गिर नियम तामा चाना के अरे शिमा टीऊ अखाजी से शी असे बे पिबारे शिमा टीऊ अखाजी से शिमा तकें ख्रिरोगा तुए नौलाई अतें दु अतें दाम्या नीठा या मे नीला पोंसा म्यांगु तुंदे पी गए जिम पिबारे दिग्नि चुनो ठाउ शू या नौ सो पाएंगारो टू ने टू အပြန်အလှန်အခွင့်လွတ်တတ်ကြဖို့အတွက်သင်ကြားပေးခြင်းဖြစ်ပါတယ်။တပည့်တော်ကြီးရှင်ပေထရုကကျွန်တော်ရဲ့ညီအကိုဟာကျွန်တော်ကိုပြစ်မှားတယ်ဆိုလို့ရှိရင်ဘယ်နှကြိမ်ဘယ်နှခါခွင့်လွှတ်ရမှာမလဲခုနှစ်ကြိမ်တိုင်အောင်လားလို့မေးတဲ့အချိန်မှာတခေစုကအချိန်ခုနှစ်ဆယ်ခုနှစ်လီတိုင်အောင်အခွင့်လွှတ်ရမယ်ဆိုပြီးသင်ကြားခဲ့ပေးပါတယ်။မျက်စိအစမျက်စိ သွားစားသွားဆိုတဲ့ဥပဒေတိုင်းသာကျင့်ကြံရမယ်ဆိုလို့ရှိရင်ကဘာတော်လုံးမှာမျက်စိမမြင်တဲ့လူတွေသွားမရှိတဲ့သူတွေနဲ့သာလျှင်ပြည့်နေနေပါလိမ့်မယ်ဆိုတဲ့အဆိုရှိပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တူဦးနဲ့တူဦးအတူတူကပေါင်းတင်နေထိုင်ကြရတဲ့အချိန်ဒီမှာအပြန်အလှန်မာယူမိကြမယ်အပြန်အလှန်ဒဏ်ရာတွေပေးမိကြမယ်အဲ့လိုအချိန်ဒီမှာ တဘာသူရဲ့အမားကိုနောက်ထပ်အမားတစ်ခုနဲ့ပြန်လဲတုတ်ပြန်မယ်သူများကိုနာကျင်စေတဲ့အတွက်အဲ့ဒီလူကိုနာကျင်အောင်ပြန်ပြီးလုပ်မယ်ဆိုတဲ့စိတ်ထားမျိုးရှိပါကကျွန်တော်လူသားရဲ့အတိုင်းအဝိုင်းမှာဘလို့မှငြိမ်းချမ်းတရားမှုရှိနိုင်မှာမဟုတ်ပါဘူးဒီနေ့သခင်ခရစ်တော်ကသူ့ရဲ့နောက်လိုက်တွေအဖွဲ့အစည်းနဲ့နေထိုင်ကြတဲ့အချိန်မှာအခွင့်အလွတ်ချင်းတရားရဲ့လိုအပ်မှုကိုခရစ်တော်ကသင်ကြား
ကျွန်တော်တို့အားထိခိုက်ကျွန်းလွန်သူများအားအကျွန်တော်တို့အခွင့်လွတ်တကယ်သို့အကျွန်တော်တို့၏အပြစ်များကိုလည်းအခွင့်လွတ်တော်မူပါလို့ဖျားသခင်ထံမှာဆုတောင်းတယ်။ကျွန်တော်တို့ခွင့်လွတ်တဲ့အတိုင်းဖျားသခင်ကလည်းအခွင့်လွတ်ပေးပါလို့ကျွန်တော်တောင်းဆိုကြခြင်းဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ဟာကမ္ဘာမြေပေါ်မှာရှိတဲ့လူသားချင်းချင်းမာမီကြတဲ့ဆိုလို့ရှိရင်အခွင့်လွတ်တတ်ဖို့အလွန်လိုအပ်ကြ
အပြစ်ကိုအခွင့်လွတ်တဲ့အတွက်ကြောင့်မလို့ကျွန်တော်လူသားများကလည်းတူးနဲ့တူးအပြန်လာအခွင့်လွတ်ကြရမယ်လို့သင်ကြားပေးခြင်းဖြစ်တယ်ကျွန်တော်လူသားတိုင်းဟာအမှားယဉ်ရှိကြပါတယ်အမှားယဉ်တိုင်းအတွက်လည်းပြန်လည်ပေးဆက်ရမယ်အပြစ်ဒဏ်ဆိုတာရှိမှာပဲဒါပေမဲ့ဖျားခင်ရဲ့တနာကျင်နာခြင်းအခွင့်လွတ်တဲ့ခြင်းမေတ္တာတော်ကြောင့်မလို့ကျွန်တော်လူသားတွေဟာဖျားခင်ရဲ့အမြတ်တော်နဲ့ကင်းလို့
ဒီကနေ့ကျွန်တော်ထောက်ရှုရမယ့်ပရိသခင်ခရစ်တော်ကဖျားသခင်ကတော့ကျွန်တော်တို့ရဲ့အပြစ်ပါးများကိုခွင့်လွှတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာလည်းအချင်းချင်းဥယျာဉ်ပြည့်ကိုတူအခွင့်လွှတ်တတ်ကြရမယ်လို့သင်ချပေးခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ဘဝမှာအခွင့်လွှတ်တတ်တဲ့စိတ်သဘောထားကိုရယူခြင်းအဖြစ်ဖျားသခင်ရဲ့ရွှေပုံတံတော်နဲ့တူအောင်စောင့်တည်ကြံကြံနေထိုင်သွားကြပါစို့